မိတ်ဆွေတခြားလူတွေအတွက်အမြဲပေးဆက်နေရလို့ပင်မနေပြီလားကိုကစေရနာနဲ့လှုပ်ပေးလိုက်ပေမဲ့တန်ဖိုးထားမခံရဘူးလို့ခံစားနေရလားသဘောကောင်းခြင်းဆိုတာတကယ်တော့အားနည်းချက်တစ်ခုလားလို့တွေးမိဘူးလားကျွန်တော်တို့ဓမ္မလိုက် channel ကနေကြိုးဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာအမြဲကြုံတွေ့နေရတဲ့စိတ်ပိုင်းဆိုင်ရာပြဿနာတစ်ခုအကြောင်းဆွေးနွေးသွားမှာပါအဲ့ဒါကတော့အတိုင်းအဆမရှိတဲ့ကျင်နာမှုအကြောင်းပါဗုဒ္ဓမြတ်စွာဘုရားကမေတ္တာတရားကိုဟောကြားခဲ့ပါတယ်ဒါပေမဲ့မေတ္တာဆိုတာပညာနဲ့ရှင်တွဲရမယ်လို့လည်းဆုံးမခဲ့ပါတယ်ပညာမပါတဲ့မေတ္တာဟာဒုက္ခကိုဖြစ်စေပါတယ်လူတွေကကိုယ့်ကိုလူကောင်းလို့သတ်မှတ်တာကိုလိုချင်ကြတယ်ဒါပေမဲ့အဲ့ဒီလူကောင်းဆိုတဲ့ခေါင်းစဉ်အောက်မှာကိုယ့်ကိုဘယ်လောက်ထိစတေးခံနေရလဲကိုယ့်ရဲ့စိတ်ချမ်းသာမှုကိုယ့်ရဲ့ဂုဏ်သိက္ခာတွေကိုဘယ်လောက်ထိပေးဆက်လိုက်ရပြီလဲဒီမေခွန်းရဲ့အဖြေကိုရှာဖွေဖို့အတွက်သောမတ်လို့ခေါ်တဲ့လူတစ်ယောက်ရဲ့ဘဝဆက်ကြောင်းကိုနားထောင်ကြည့်ကြရအောင်တခါတော့ကတောင်တန်းတွေဝန်းရံထားတဲ့ရွာသိမ်လေးတစ်ရွာမှာသောမတ်ဆိုတဲ့လူတစ်ယောက်နေထိုင်ခဲ့တယ်သောမတ်ဟာရွာမှာလူချစ်လူခင်အများဆုံးလို့ပြောလို့ရတယ်သူ့မျက်နှာမှာအမြဲတမ်းအပြုံးမပြတ်ဘူးသူ့အိမ်တကားကဘသူ့အတွက်မဆိုအမြဲပွင့်နေတယ်မနဲ့မိုးလင်းတာနဲ့သူ့ခြံရှိမှာအကူအညီတောင်းမဲ့သူတွေတန်းစီနေတတ်တယ်သောမတ်ငါလဲပြီးကြွသွားလို့သောမတ်ငါလဲတဲ့ကူးဆင်းပေးပါဦးသောမတ်ပတ်စံလေးလိုနီးလို့ပါသောမတ်ကဘယ်တော့မှခေါင်းမခါဘူးရပါတယ်ကျွန်တော်လုပ်ပေးပါမယ်ဆိုတဲ့စကားကသူ့နှုတ်ဖျားမှာအမြဲရှိတယ်သောမတ်ကယုံကြည်ထားတာတခုရှိတယ်ငါဒီလိုကူညီမှလူတွေကငါ့ကိုချစ်မှာငါဒီလိုအနစ်နာခံမှာငါဘဝကတန်ဖိုးရှိမှာတဲ့ဒါပေမဲ့သူတတိမထားမိတဲ့အချက်ကတော့သူဟာဖျောင်းတိုက်တိုင်လိုပါပဲတမားတွေလင်းလက်ဖို့အတွက်ကိုအရေးပြောကြခံနေရတာကိုသူမသိခဲ့ဘူးတနေ့မှာတော့နေပူကျဲကျဲနေလေခင်းကြည့်ပေါ့သောမတ်ရဲ့အိမ်နီးချင်းမစ္စတာဟယ်ရီဆန်လောက်သွားတယ်ဟေးသောမတ်ငါအိမ်ခေါင်မို့ပေါက်နေလို့ကွာမိုးမရွာခင်လာပြင်ပေးပါအောင်နဲ့တကယ်တော့အဲ့ဒီနေ့ကသောမတ်နေမကောင်းဘူးတပတ်လုံးရွာထဲကလူတွေအတွက်လိုက်လုပ်ပေးနေရလို့သူ့ခန္ဓာကိုယ်ကနာကျင်ကြိုက်ခဲနေပြီဖျားကျင်နေပြီသူနားကျင်တယ်ဒါပေမဲ့ဟယ်ရီဆန်ရဲ့မျောလင့်တကြီးမျက်နှာကိုမြင်တော့သူ့နှလုံးသားကပျော့သွားပြန်တယ်သူ့ကစားကအလိုထွက်သွားတယ်ကောင်းပါပြီဗျာကျွန်တော်လာခဲ့ပါမယ်ဆိုတဲ့စကားကသူ့နှုတ်ဖျားမှာအမြဲရှိတယ်သောမတ်ကနေပူဒန်ကိုကြံခံပြီးခေါင်းမိုးပေါ်တပ်ပင်ပေးတယ်ချွေးတွေကရေချိုးသွားတယ်လို့စီးကြနေတယ်ခေါင်းတွေမူးဝေနေတယ်ဒါပေမဲ့ဟယ်ရီဆန်ကတော့အောက်ကနေလက်ညှိုးထိုးပြီးခိုင်းနေတော့တယ်ဟိုနားကြံသေးတယ်ဒီနားတေချာရိုက်ဆိုပြီးပေါ့ရေဒီခွတ်တောင်တိုက်ဖို့တတိမရဘူးညနေဆောင်လို့အလုပ်ပြီးသွားတော့ဟယ်ရီဆန်ကဘာပြောလဲသိလားအေးပြီးသွားပြီလားတော်ပါသေးတယ်နောက်တစ်ပတ်ကျရင်ငါခြံစည်းရုံလေလာပြင်ပေးုံတော့တဲ့ဂျေဇုတင်စကားတခွန်းမှမပါဘူးသောမတ်ရဲ့ကျမ်းမာရေးကိုမေးမြန်းခြင်းမရှိဘူးနောက်ထပ်အလုပ်တစ်ခုထပ်ပေးလိုက်တာပဲရှိတယ်သောမတ်အင်းပြန်ရောက်တော့အိယာပေါ်ပြစ်လဲလိုက်တယ်သူ့ရင်ထဲမှာဟာတာကြီးချင်နေတယ်ငါတို့အတွက်ဒီလောက်လုပ်ပေးနေရလဲသူတို့ကငါ့ကိုစက်ရုပ်တရုပ်လိုပဲသဘောထားကြတာလားလို့တွေးမိတယ်မျက်ရည်တွေစီးကြလာတယ်ဒါပေမဲ့သူဘသူ့ကိုမှမပြောရဘူးပြောလိုက်ရင်သူ့ကိုသဘောမကောင်းတဲ့လူလို့ထင်သွားမှကြောက်နေခဲ့တယ်တိတ်မကြခင်မှာပဲနောက်ထပ်စမ်းသပ်မှုတစ်ခုရောက်လာတယ်သူ့ရဲ့ငယ်တငယ်ချင်း Robert ရောက်လာတယ် Robert ရေလူပြောနေတယ် Robert ကလောင်းကစားဝါဒနာပါတယ်အမြဲတမ်းအကျွေပတ်လဲဝိုင်းနေတတ်တယ် Thomas ရေငါ့ကိုကဲပါအောင်ကွာဒီတစ်ခါငါတကယ်ဒုက္ခရောက်နေလို့ပါအသက်ပြား90လောက်ချေးပါအောင်နောက်လာကြရင်အတိုးနဲ့ပါပေါင်းပြီးပြန်ဆက်ပါမယ်လို့ငိုယူပြီးပြောတယ် Thomas စဉ်းစားတယ် Robert ကအရင်ကလည်း3ခါလောက်ချေးဘူးတယ်တခါမှပြန်မဆက်ဘူး Thomas စုထားတဲ့ပတ်စံတွေကုန်တလောက်ဖြစ်နေပြီဒါပေမဲ့တငယ်ချင်းဆိုတဲ့တယောက်စံကြောင့်သူပေးလိုက်ပြန်တယ်နှစ်လောက်ကြာသွားတယ် Robert ပေါ်မလာဘူး Thomas ရဲ့အိမ်မှာစားစရာပြက်လက်လူနီးပါးဖြစ်လာတယ်သူမနေနိုင်ပဲ Robert အိမ်ကိုတွားပြီးပတ်စံပြန်တောင်းတယ်အဲ့ဒီမှာ Robert ရဲ့တုံ့ပြန်ပုံက Thomas ကိုအံ့ဩသွားစေတယ် Robert ကဒေါသတကြီးတယ်ဟာမင်းကလေကွာငါတို့ကတငယ်ချင်းတွေမဟုတ်ဘူးလားဒီငွေစက်ကူလောက်ကိုမင်းကစာဖွဲ့ပြီးလာတောင်းနေတာလားမင်းဒီလောက်ကတ်ဆေးနေမယ်မထင်ထားဘူးလို့အော်ငေါက်လိုက်တယ်သောမတ်ဆွမ်းအားသွားတယ်သူကကူညီခဲ့တာသူကပေးဆက်ခဲ့တာအခုတော့သူပဲတရထန်ဖြစ်နေတယ်သူလမ်းပေါ်မှာရှောင်သွားနေတော့သူ့ကိုယ်သူမေးခွန်းထုတ်မိတယ်
လောကကြီးကဘာလို့ဒီလောက်မတရားရတာလဲငါကောင်းတာလုပ်ရင်ကောင်းတာဖြစ်ရမယ်လေဘာလို့ငါကောင်းတာလုပ်လီလီငါပိုဒုက္ခရောက်လီလီဖြစ်နေရတာလဲတရက်မှာတော့ရွာလဲမှာရေတွင်းတူတူဟောအစည်းအဝေးလုပ်ကြတယ်ရွာလူကြီးကမေးတယ်ဒီရေတွင်းတူးတဲ့အလုပ်ကပင်မမယ်ဘသူတာဝန်ယူမလဲတဲ့ရွာလုံးတိတ်ဆိတ်သွားတယ်ဘသူမှမလုပ်ချင်ကြဘူးပြီးတော့ဖြည်းဖြည်းချင်းမျက်လုံးအားလုံးကတောမတ်စီရောက်သွားတယ်တောမတ်ရှိတာပဲလူတယောက်ကပြောလိုက်တယ်ဟုတ်တယ်တောမတ်ကအားနေတာပဲသူကလှုပ်ပေးနေကြဟာပဲလို့နောက်တယောက်ကထောက်ခံတယ်တောမတ်ငင်းချင်တယ်ကျွန်တော်မအားဘူးကျွန်တော်ပင်မနေပါပြီလို့အော်ပြောချင်တယ်ဒါပေမဲ့လူတွေရဲ့မျောလင့်တကြီးမျက်နှာကိုသူမလွန်ဆန်းနိုင်ခဲ့ဘူးသူခေါင်းညုံလိုက်တယ်ရေတွင်းတူးတဲ့ညက်တွေကတောမတ်အတွက်ငရဲပါပဲသူတယောက်တည်းတူးတယ်ကျန်တဲ့လူတွေကဘေးကနေထိုင်ကြည့်ပြီးပါးစပ်ကနေပဲဝိုင်းကူးကြတယ်တောမတ်ရဲ့လက်ဖွားထဲမှာအရေးဒီဖုံပုတ်ပေါက်ပြဲနေပြီခါးကကုန်းလို့မရတော့ဘူးသူတွင်းထဲမှာငိုနေခဲ့တယ်ငါဘွားကဒီလိုပဲပြီးဆုံးတော့မှလားလို့အဲ့ဒီညနေခင်းမှာတော့ကံကြမ္မာအလားပြောင်းတစ်ခုဖြစ်လာတယ်ခရီးသွားကုံတဲ့အိုကြီးတယောက်ရွာကိုရောက်လာတယ်သူကရေတွင်းနားမှာထိုင်ပြီးငိုနေတဲ့တောမတ်ကိုတွေ့သွားတယ်ကုံတဲ့ဘီကြီးကဘဝအတွေ့အကြုံရင့်ကျက်သူပြီးရှိတောမတ်ရဲ့အဖြစ်ကိုတစ်ချက်ကြည့်တော့နဲ့နားလည်လိုက်တယ်မောင်ရင်စီကုံနေတဲ့မိခွာလိုဖြစ်နေပါတော့လားလို့ကုံတဲ့ကြီးကနှုတ်ဆက်လိုက်တယ်တောမတ်ကမျက်ရည်တုပ်ပြီးမေးတယ်ခမည်းဘာကိုစိုးလို့တာလဲမိခွတ်ဆိုတာစီရှိမှလဲနိုင်တယ်လေမောင်ရင်ကကိုယ့်စီကိုပြန်မဖြည့်ပဲမီးပဲအတင်းထွန်းနေတော့မီးစာကုန်ပြီးလောင်ကျွမ်းနေပြီပေါ့တောမတ်ကရင်းဖွယ်နေကျွန်တော်ကလူတွေကိုကူညီချင်ယုံတက်တက်ပါလူကောင်းဒီလောက်ဖြစ်ချင်ယုံတက်တက်ပါဒါပေမဲ့ဘာလို့ဒီလောက်ပင်ပန်းရတာလဲကုံတယ်ကြီးကပြုံးပြီးဆုံးပါတယ်မောင်ရင်လူကောင်းဖြစ်တာနဲ့နုံအတာမတူဘူးကွယ်တဲ့လူကောင်းဆိုတာတမားတရားကိုကူညီတယ်ဒါပေမဲ့ပညာရှိတဲ့လူကောင်းကကိုအရင်ကူညီတယ်မောင်ရင်ကတကားမရှိတဲ့အိမ်တစ်လုံးလိုတူနေတယ်ကြိုက်တာလူကျွင်ကျင်တိုင်းကျွင်ယူကျင်တိုင်းယူဖြက်စီးကျင်တိုင်းဖြက်စီးလို့ရနေတဲ့စီးပေါင်းမရှိတဲ့ကျင်သာမှုဟာကုသိုလ်မရဘူးအကုသိုလ်တောင်ဖြစ်စေတတ်ပါတယ်ဘာလို့လဲဆိုတော့တမားတရားကိုအခွင့်ကောင်းယူတတ်တဲ့အကျင့်ဆိုးဒီမောင်ရင်ကမွေးမြူပေးနေတာလို့ဖြစ်နေလို့ပဲဒါဆိုကျွန်တော်ဘာလုပ်ရမလဲဆရာကြီးရဲရဲဝင့်ဝင့်ညင်းပါမောင်ရင်မလုံနိုင်ဘူးဆိုတဲ့စကားလုံးကမောင်ရင်ရဲ့ဂုံထိတ်ခါကိုပြန်ဆဲတင်ပေးမဲ့လက်နံပါမှတ်ထားပါမောင်ရင်ရဲ့အချိန်မောင်ရင်ရဲ့လှုပ်အားမောင်ရင်ရဲ့စေတနာတွေကိုတန်ဖိုးထားတဲ့လူတွေကိုပဲပေးပါဝတ်တွေရှေ့မှာပလေမချပါနဲ့နောက်နေ့မနက်မှာတော့စမ်းသပ်မှုကြီးရောက်လာပြန်တယ်မစ္စတာဟယ်ရီဆန်ကချန်စီယိုပင်ဖို့သောမတ်အင်ကိုရောက်လာတယ်ဟေးသောမတ်လာလီချန်စီယိုပင်ရအောင်တဲ့သောမတ်ရင်တွေတုံနေတယ်သူ့နှလုံးခုံးကားကိုသူပြန်ကြားနေတယ်ကုံတယ်ကြီးရဲ့စကားကိုပြန်ကြားရောင်တယ်သူအသက်ကိုဝါဝရှူလိုက်တယ်ပြီးတော့သူ့ဘဝမှာတခါမှမပြောဘူးတဲ့စကားကိုပြောလိုက်တယ်ကျွန်တော်မလိုက်နိုင်တော့ဘူးမစ္စတာဟယ်ရီဆန်မျက်လုံးပြူးသွားလေဘာမင်းဘာပြောလိုက်တာလဲမင်းကတိပေးထားတာလေကျွန်တော်ပင်မနေတယ်ကျွန်တော်နားဖို့လို့တယ်ခမည်းတခြားလူကိုငှားလိုက်ပါဟယ်ရီဆန်ဒေါသထွက်ပြီးအော်ဟစ်တယ်မင်းသိဝါရကြီးသွားပါလားမင်းငါ့ကိုကူညီရမယ်လေသောမတ်ကတရင်ကြံနဲ့ပဲတုံ့ပြန်လိုက်တယ်ကျွန်တော်ခမည်းကိုအကြိမ်ကြိမ်ကူညီခဲ့တယ်ဒါပေမဲ့ခမည်းကတခါမှကျေးဇူးမတင်ခဲ့ဘူးကျွန်တော်ရဲ့စေတနာကိုခမည်းကတာဝန်တစ်ခုလိုသဘောထားခဲ့တယ်အခုတော့တော်ပါပြီသောမတ်တကားပိတ်လိုက်တယ်တကားပိတ်လိုက်တဲ့အတန်းကဒုံကနေမြုံသွားတယ်အဲ့ဒီအတန်းဟာသောမတ်ရဲ့လွတ်လပ်ခြင်းအတန်းပါသူကြောက်နေပေမဲ့သူ့စိတ်ထဲမှာပေါ့လင်းသွားတယ်ရွာထဲမှာတည်င်းလေးပြန့်သွားတယ်သောမတ်ပြောင်းလဲသွားပြီသောမတ်မာနာကြီးသွားပြီလို့အတင်းထင်းပြောကြတယ်ရောဘတ်ကလည်းပတ်စံလာချေတော့သောမတ်ကငင်းလိုက်တော့ရန်ဖြစ်ပြီးပြန်သွားတယ်သောမတ်တယောက်ထင်းဖြစ်သွားတယ်လို့ခံစားရတယ်ဒါပေမဲ့ဒီတစ်ခါအထီးကျန်းတာကအရင်လိုပူလောင်နေတော့ဘူးအေးချနေတယ်သူကိုယ့်အိမ်ကိုကိုပြန်တယ်ကိုယ့်ခြံလေးထဲမှာပန်းတွေစိုက်တယ်ကိုယ့်ကျမ်းမာရေးကိုဂယူးစိုက်တယ်ကြာလာတော့ရွာသားတွေသောမတ်ကိုတတိထားမိကြတယ်အရင်ကပင်ပန်းနွမ်းနေတဲ့သောမတ်မဟုတ်တော့ဘူးကျမ်းမာထန်ဆွမ်းပြီးမျက်နှာကြည်လင်နေတဲ့သောမတ်ဖြစ်လာတယ်သူမှာကိုလေးစားမှု self respect ရှိလာတဲ့အတွက်တမားတရားကလည်းသူ့ကိုစပြီးလေးစားလာကြတယ်ဒီနေ့မှာတော့
ဒန်နီယယ်လို့ခေါ်တဲ့လူငယ်လေးတစ်ယောက်ရောက်လာတယ်။ဦးသောမတ်စ်ရဲ့ကျွန်တော်စပားကြီးပြတ်နေလို့ဦးသောမတ်စ်ကလက်ရကောင်းတဲ့ကြားလို့လာငားတာပါ။ကျွန်တော်လှုပ်အားကောင်းကောင်းပေးပါမယ်။ဦးသောမတ်စ်အားတဲ့အချိန်မှလာလုပ်ပေးပါ။သောမတ်စ်ပြုံလိုက်တယ်။ဒါဟာသူ့လိုချင်ခဲ့တဲ့ဆက်ဆံရေးမျိုးပဲ။အပြန်အလှန်လေးစားမှုအပြန်အလှန်တန်ဖိုးထားမှုသောမတ်စ်ကဝမ်းပန်းသားတဲ့လက်ခံလိုက်တယ်။ဇက်လန်ရဲ့အဆုံးသတ်မှာတော့သောမတ်စ်ဟာရွာမှာအယိုသေးခံဆုံးလူတစ်ယောက်ဖြစ်လာတယ်။လူတွေကသူ့ကိုအလားခိုင်းလို့မရသွမ်းသိသွားကြပြီ။သူ့စီကအကူအညီလိုချင်ရင်ယဉ်ကျေးရမယ်တန်ဖိုးထားရမယ်ဆိုတာနားလည်သွားကြပြီ။ ဟယ်ရီဆန်တို့သောမတ်စ်တို့ကသောမတ်စ်ကိုမြင်ရင်ခေါင်းငုံနှုတ်ဆက်ကြတယ်။မိတ်ဆွေများခင်ဗျာဒီဇလန်လေးကနေကျွန်တော်တို့ဘာသင်ယူရမလဲ။ဗုဒ္ဓတရားတော်မှာဥပိ္ပခဆိုတာရှိပါတယ်။တခါတလေမှာကိုကဘလောက် တခါတလေမှာကိုကဘလောက်ပဲကူညီခြင်းပေမဲ့တစ်ဖက်သားကကိုယ်စေတနာကိုတန်ဖိုးမထားရင်ကိုကိုဒုက္ခပြီးနေရင်ဥပိ္ပခပြုလိုက်တာကအကောင်ဆုံးပါပဲဒါဟာရက်စက်တာမဟုတ်ပါဘူးကိုယ်စိတ်ကိုစောင့်ရှောက်တာပါမိတ်ဆွေအနေနဲ့လူတွေကိုနိုးလို့ပြောဖို့ဝန်မလေးပါနဲ့ကိုယ့်ရဲ့စိတ်ငြိမ်းချမ်းမှုကိုကာကွယ်ဖို့အတွက်စီးပေါင်တွေတတ်မှတ်ပါကိုကိုတကယ်ချစ်တဲ့သူတွေတကယ်တန်ဖိုးထားတဲ့သူတွေကမိတ်ဆွေရဲ့စီးပေါင်တွေကိုလေးစားပါလိမ့်မယ်စီးပေါင်တတ်မှတ်လိုက်လို့ထွက်သွားတဲ့သူတွေကတော့မိတ်ဆွေကိုခေါင်းပုံဖြတ်ခြင်းတဲ့သူတွေမို့လို့ထွက်သွားတာပိုကောင်းပါတယ်။သဘောကောင်းပါကျင်နာပါမေတ္တာထားပါဒါပေမဲ့အဲ့ဒီမေတ္တာထဲမှာပညာပါပါစေကိုကိုကိုချစ်ချင်းရဲ့သူတစ်ပါးကိုချစ်ချင်းငှက်တာပါစေဒါမှသာမိတ်ဆွေရဲ့ဘဝဟာစီအပြည့်နဲ့ထွန်းညှိထားတဲ့မိခွက်လိုလင်းလျက်တောက်ပါနေမှာဖြစ်ပါတယ်။အားလုံးပဲကိုယ်စိတ်နှစ်ပါးကျမ်းမာချမ်းသာကြပါစေ။